အားလုံးပဲမင်္ဂလာပါ Mindtap မြန်မာနေကြိုဆိုလိုက်ပါရဗျကျွန်တော်ရောဖုန်းကျသူပါဒီနေ့မှာတော့ကျွန်တော်ပရိသတ်တွေအတွက်ဒီတန်မိုးသင်း TV လေးတစ်လုံးတော့ကျွန်တော် review လုပ်ပေးသွားမှာဖြစ်ပါတယ်ဒါကတော့ Cineset TV တစ်ခုပေါ့လေbrand နဲ့ပတ်သက်ပြီးကျွန်တော်မိတ်ဆွေတည်တဲ့လူတွေအနေအောင်မလို့ထင်ပါတယ်ကျွန်တော် brand လည်းအခုမှတည်တာပါ okay ဒီကောင်းတော့ဗျာတကယ်တော့ကျွန်တော်လည်းနည်းနည်းမိတ်ဆက်ပေးရမှဆိုရင် home appliance တော်တော်များများကိုထုတ်တယ်သူကဗျာကျွန်တော်တို့ TV မှာဆိုလဲ32 43 50 55 85စသဖြင့်ပေါ့လေ site ဆုံးသူတို့မှာထုတ်ထားရှိရဲ့ဒီကျွန်တော်တို့ official android TV 50 55လမ်းမှာနောက်85လမ်းမှာ site ကြီးတယ်ပြီးတော့ကျွန်တော်မြန်မာမှာအခုမှစတင်ရောင်းချပေးမယ်လို့သိရတယ်Android TV နဲ့ပတ်သက်ပြီးဒီညမှာကျွန်တော်တို့မသိသေးတဲ့လူနည်းနည်းရှင်းပြပေးချင်ပါတယ်။ကျွန်တော်ပထမတစ်မျိုးကတော့ Android based TV ပေါ့လေ AOSP based လို့လည်းခေါ်ကြတယ်။အရှိကတော့ကျွန်တော်တို့ Android open source project ပေါ့။ကျွန်တော်ဖုန်းတွေမှာလိုပဲဗျာ။ Google ကအလကားပေးထားတဲ့ Android version တစ်ခုပေါ့မှာ company တွေကကျွန်တော်တို့ကိုယ်စီပေါ့လေ UI လေးအုပ်လိုက်တာမျိုးပေါ့။အဲနောက်တစ်မျိုးကတော့ကျွန်တော်တို့ Android TV OS နဲ့လာတဲ့တကယ် Android certified TV တွေပါ။အဲ့နှစ်ခုကတူမရောင်းနဲ့နည်းနည်းတော့ကွဲရဗျာ။ရိုးရိုးဟို AOSP Android based TV တွေနဲ့ဒီ Android TV OS သုံးထားတဲ့ဟာတွေဘာကွာလဲဆိုရင်တို့ကGoogle ကပေါ့လေ TV တွေသီးတန့်ထုတ်ပေးတာကျွန်တော်တို့အလွယ်ပြောလို့ရတယ်Android TV OS Play Store အဲ့လိုမျိုးတတ်တတ်ပါတယ်ကျွန်တော်တို့ဗျာပုံမှန် AOSP based ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းနေနဲ့အတူတူပဲကိုယ့်ဖုန်းမှာရှိတဲ့ app အကုန်လုံး TV မှာတင်လို့ရတယ်third party app တွေရောပေါ့လေဒါပေမဲ့ Android TV OS နဲ့လာတဲ့ကောင်တွေကကြတော့ကျွန်တော်တို့ TV တွေကိုတတ်တတ် optimize လုပ်ထားတယ်တကယ်သီးတန့်ပေါ့ကျွန်တော်တို့ဘယ်လိုပြောရမလဲ Google က smartwatch တွေဆို Android wear ဆိုပြီးလုပ်ထားသလိုပေါ့လေအဲအဲ့လိုမျိုးကျွန်တော်တို့ပို့ပြီးတော့ optimize လုပ်ထားတဲ့အားသာချက်တွေရှိရယ် Android TV OS Play Store ပေါ်ကဒေါင်းပြီးသွင်းသမျှ apps တွေအကုန်လုံးကကျွန်တော်တို့ TV နဲ့ compatible ဖြစ်တယ်ဘယ်လိုပြောရမလဲကျွန်တော်တို့ iPhone တွေပေါ်မှာ app တစ်ခုသုံးတာနဲ့အခု iPad OS နဲ့မတူသလိုပေါ့အဲ့လို look and feel လုံးဝ unique ကွဲပြားတယ်ကျွန်တော်တို့ official support ရတာဖြစ်တဲ့အတွက်သူ့ရဲ့ဒီ Play Store ကလည်း app တွေတော်တော်များတယ်ကျွန်တော်တို့ AOSP တွေမှာဆိုလို့ရှိရင်ပေါ့လေကျွန်တော်တို့ဖုန်းတွေမှာလိုပဲ Android ဖုန်းတွေမှာလိုပဲ third party တွေကျွန်တော်တို့တွင်းရအများတယ်ဒီနေရာမှာတခုရှိသွားတာကျွန်တော်တို့ဖုန်းတွေထက်ဆိုင် TV ရဲ့ third party support ရဲ့ app အရေးအတွက်ကတော်တော်နည်းတာပါအဲ့တော့ကျွန်တော်တို့ Android TV ဒါပြောရပြ AOSP တွေဆိုလို့ရှိရင်မိတ်ဆွေနေနဲ့ application ကို rich ဖြစ်ပြီးများများသုံးလို့ရတာမျိုးတိတ်ပြီးတော့ရမှာမဟုတ်ဘူးအဲခုနကျွန်တော်ပြောရဲ Android TV OS နဲ့လာတဲ့ကောင်တွေကတော့Acer ပေါ့လေကျွန်တော်တို့ Google Play Store လိုပဲကျွန်တော်တို့TV တို့ apps တွေအများကြီးကျွန်တော်တို့သုံးလို့ရတယ်။အခုကျွန်တော်ပြောတာအသာချက်တွေပေါ့လေ။တကယ်ကအဲ့ဒါနဲ့နေမကြသေးပါဘူး။ तू က TV တို့ only ထုတ်တာဖြစ်တဲ့အတွက်တခြားပေါ့လေ။ exclusive feature တွေရတယ်။ဥပမာ Google Chromecast တို့ပါတော့ပေါ့။ဒီကောင်းအများကျွန်တော်က open source ထဲမှာမပါတဲ့ feature တွေဖြစ်တယ်။အဲ့လိုပဲပေါ့လေ။ Google exclusive ဆန်သွားတာဖြစ်တဲ့အတွက် तू ရဲ့ software update regular ရတယ်။ back fix လုပ်ပေးတာနေကျွန်တော်တို့ long time ပါဗျာ။ performance ပိုင်းမှာပိုပြီး reliable ဖြစ်ပြီး user certified ဖြစ်စေတယ်ပေါ့လေ။ဒါကတော့ကျွန်တော် Android TV အမျိုးအစားတွေကိုတေချာကော့ကော့ကူဝင်မြင်အောင်ရှင်းပြရတဲ့ပုံပါ။ဒါကလည်းချို့ကျွန်တော်မိတ်ဆွေအနေနဲ့မသိသေးတဲ့လူတွေရှိသလိုကျွန်တော်အခုချိန်ကြီးပေါ့လေ။လာလာမေးတတ်ကြတဲ့လူရှိတယ်ကျွန်တော်အခုလိုတခါလေးရှင်းပြပေးလိုက်တာဖြစ်ပါတယ်။အခုကျွန်တော် review လုပ်ပေးမယ့် Cineset TV ဒီ50လက်မောက်ပေါ့လေ။ဒီ TV လေးကကျွန်တော်ခုနပြောတဲ့ဒုတိယမျိုးအစား Android TV OS နဲ့လာတာပါ။သူရဲ့အားသာချက်လို့ပြောလဲရတယ်။ဒီကောင်ကိုကျွန်တော်စပြီးတော့ parking ပြီးလို့ setup လုပ်ပြီးတော့စသုံးတဲ့အချိန်မှတည်းကသူ့ရဲ့ UI ကရှင်းရှင်းလင်းလင်းနဲ့ကျွန်တော်တို့သိတာရယ်ဗျာဒါကဟိုတာမန်ပေါ့လေခုန AOSP TV နဲ့ဆိုလို့ရှိရင်ပို့ပြီးတော့ဟို premium ဆန်တဲ့ပုံစံမျိုးပေါ့ဥပမာများကျွန်တော်တို့ Mi TV တွေလိုမျိုးဆိုလို့ရှိရင် PI အလုံးနေဆိုရင်စပြီး TV ဖောက်ပြီးတော့ setup လုပ်တဲ့အချိန်မှာတရုပ်စာ language တွေနဲ့ဖြစ်တယ်ပြီးတော့ Google App တွေပြန်သွင်းရတာမျိုးပေါ့လေအဲ့လိုပြန်သွင်းတဲ့နေရာမှာတော့တကယ်တမ်းကျတော့ကျွန်တော်တို့ third party app သဘောမျိုးတွေပဲရတာပါဒီလိုမျိုး official ပေါ့လေ support ရတာမျိုးမဟုတ်ဘူးအဲ့ခါကျတော့ခုနကကျွန်တော်ပြောခဲ့သလိုနည်းနည်း down side လေးတွေရှိရပေါ့ဒီကောက်မှာတော့ကျွန်တော်အဲ့အရာတွေကိုလုံးဝ worry free သုံးလို့ရတယ်သူ့ဈေးတန်းအနေနဲ့ဆိုရင်ဒီကောက်က mic တယ်လို့တော့ကျွန်တော်ပြောလို့ရတယ်ဗျကျွန်တော်တို့ဗျ Android TV ထဲမှာဒီ AOSP base တွေကိုကျွန်တော်ဗာကြောင့်အခုလို highlight လုပ်ပြောနေတယ်ဆိုရှင် blame နဲ့ဆိုတာဗျာကျွန်တော်တို့ကဟိုမတိရမိတ်ဆွေဆိုရင်ဘူးမီးပါမတိနဲ့ဝယ်လိုက်ပြီးတော့မှကိုယ်ပေးလိုက်ရတဲ့ပတ်စံနဲ့မတန်တာမျိုးအဲ့လိုမျိုးပေါ့လေစိတ်နှောက်ယှက်ဖြစ်စရာဖြစ်မှာဆိုလို့ပါဥမာဒီ AOSP တွေမှာဆိုကျွန်တော်တို့ YouTube ဆိုင်ရင်တချို့အလုပ်တွေမရတာရှိတယ်ဘယ်လိုလုပ်လို့ပေါ့လေအဆင်မပြေ inconvenient ဖြစ်တာရှိရယ်ပြီးတော့ဒီလိုမျိုးပေါ့ Android TV OS နဲ့လာတဲ့ကောင်တွေဆိုရင်သူ့မှာကျွန်တော်တို့ Play Store Official Support ဖြစ်တဲ့အတွက်သူ့ရဲ့ဘယ်လိုပြောမလဲ apps တွေအများကြီးကို feature rich သုံးရတယ်ပေါ့ဗျာ
အဲ့တော့ဗျာကျွန်တော်အချက်ကိုပြောမယ်ဆိုရင်ခုန iOS PDB တွေက third party app တွေအဲ့တော့မှာကျွန်တော်တို့ဖုန်းတွေလောက် developer တွေကအဲ့လိုလောက်ထားပြီးတာမပေါ်တဲ့အတွက်အဲဒီလို TV နဲ့ရှင်လာပြီဆိုရင်ကျွန်တော်တို့ feature rich မသုံးရတာမျိုးအဲ့လိုမျိုးပေါ့လေအဲကိုယ့်ရဲ့ user experience ဘိုင်းမှာတော်တော်လေးစကားပြောပါတယ်ကိုသုံးရင်သုံးသလောက်ပေါ့ပြီးတော့ဒီကောင်ကကျွန်တော်တို့ set up လုပ်ရတဲ့ဘိုင်းတွေတော်တော်လေးရိုးရှင်းတယ်မိမိညာနဲ့ပတ်သက်ပြီးတိတ်မရင်းသေးတဲ့လူကြီးသူမတွေနောက်ကလေးသူငယ်တွေတောင်မှဒီကောင်ကအခုမှစဖွင့်ကောက်ပြီးလက်တင်သုံးရုံပဲအဲ့လောက်ထိကိုသူက companion ဖြစ်တယ်ဗျသူရဲ့ UI design အနေထားခုန Android TV OS ဖြစ်နေတာရဲ့ပေါ့လေအဲ့လိုပါမယ်ဗျဟိုလောကရိုးရိုးရှင်းရှင်းလေးနဲ့ဘယ်သူမှဆို user friendly တန်းသုံးလို့ရတဲ့အနေထားပေါ့ဒါကတော့ကျွန်တော်ဒီ TV နဲ့ပတ်သက်ပြီးသူရဲ့ Android သဘောတရားတွေနောက်သူရဲ့ UI အနေထားအဲ့လို experience တွေကိုကျွန်တော်ပြောပြပေးရဖြစ်ပါတယ်ဒီဈေးတန်းဒီလို TV တစ်လုံးအနေနဲ့ကျွန်တော်ဒါတော့လုံးဝအမှတ်ပြပေးခြင်းတယ်ပြီးတော့သဘောကျဖို့ကောင်းလားသူ့ရဲ့ display ဘိုင်းမှာပြောရမယ်ဆိုရင်ဒီဈေးတန်းဒီ TV အနေနဲ့ဒါကို highlight လုပ်တင်တယ်လို့ကျွန်တော်မြင်တယ်အဲဒီကောင်မှာ 4K ရတယ် HDR 10 plus လည်းရတယ်အဲ YouTube ပဲကြည့်မလားမိတ်ဆွေနေတဲ့ Netflix ပဲကြည့်မလားအေးပဲပြောရရင် share ပဲပေါ့လေအာတခုပဲဒီကောင်မှာ viewing angle နည်းနည်းလေးအားနေတယ်ရှေ့တည်းတည်းကြည့်ရင်လုံးဝ 4K experience အပြည့်ရတယ်ဒါပေမဲ့နည်းနည်းလေး sound လိုက်မယ်လို့ပြောလို့ဆိုသိရမလားဟို color accuracy နည်းနည်းတော့ကျသွားပါဘို့လေဒါပေမဲ့လေဒီ Zenith TV တစ်လုံးနေနဲ့ဒါကကျွန်တော်တို့အများကြီးတော့အပြည့်ပြောလို့မရဘူးကျွန်တော်ပြောမယ်ဗျာဟို Sony ရဲ့ Bravia technology နဲ့ TV မျိုးတွေတောက်လျှောက်ကြည့်လိုက်လူတယောက်အနေနဲ့တော့ဒီ TV ကိုစကြည့်လိုက်တဲ့အချိန်မှာသူ့ရဲ့ 4K တွေ HDR ဘိုင်းတွေကတအားကြီးထောင်ခရစ်ဖြစ်သွားပြီဆိုပြီးမခံစားဘူးတိတ်ပြီးတော့သိရမလားသူမသားကိုမသားဆိုတဲ့အနေထားလိုမျိုးကျွန်တော်တို့ experience ရတယ်ပြောရင်ဒီ Zenith ဝင်ကျင်တဲ့ဒီလို quality တွေရတယ်ဆိုတာကဘယ်လိုပြောရမလဲဒီဆိုရင်ပတ်သက်ရင်ကျွန်တော် reliable ဖြစ်တယ်လို့ကျွန်တော်ဒီကောင်ကိုသုံးသပ်ပါတယ်ပြီးတော့သူ့ရဲ့ speaker ဘိုင်းကျွန်တော်တို့ဖုန်းတွေမှာတော့ speaker အရေးကြီးတယ်မလားဒီ TV အနေနဲ့ဆိုတော့ speaker ကလုံးဝ highlight လောက်မဲ့ topic တကူပါဒီကောက်ပါဗျာကျွန်တော်စပြီး set up လုပ်ပြီးတော့သုံးကြည့်ခါမှာသူ့ speaker ကြီးကိုလုံးဝအားမရခဲ့ဘူးပြောရမယ်ဆိုရင်အမှန်တိုင်းပြောရရင်ပေါ့လေ external speaker တစ်လုံး low လို့ရဆက် feeling မျိုးလူတိုင်းရတယ်ဒါမှမဟုတ်ကျွန်တော်သုံးရင်းနဲ့သူ့ sound နဲ့ဝင်ပြီး Dolby Atmos ပါညာဝင်ကစားကြည့်လိုက်တယ်ပေါ့ကျွန်တော်ဗျာ standard mode auto ပဲထားပါတော့အဲ့ကောင်ပဲထားလိုက်တယ်ပြီးတော့ random သုံးကြည့်တယ်အဲ့လိုအနေထားမှာတော့သူ့ရဲ့ဒီ audio အတန်ထွက်ပိုင်းကခုနကထက်ဆိုင်အများကြီး improve ဖြစ်သွားတာတွေ့ရတယ်ဟိုလုံးဝပေါ့နော်လက်ခံလို့ရတယ်ဆိုရင်အနေထားတစ်ခုရောက်သွားတယ် ဒီ Zenith TV တစ်လုံးနေနဲ့အဲ့လောက်ရတယ်ဆိုတာကကျွန်တော်ကတော့ appreciate ဖြစ်ပါတယ်ဟိုတခုတော့ရှိရပါလိမ့်ဒီ Zenith TV တစ်လုံးနေနဲ့ကျွန်တော်တို့ high end dire တကယ် flash TV ရဲ့ sound quality ကိုတော့မျှော်လင့်လို့မရဘူးအဲ့တော့မိတ်ဆွေနေနဲ့တကယ်ကိုရုပ်ရှင် crazy ကိုပြီးတော့ cinematic experience နဲ့တကယ် home theater အဲ့လိုမျိုး feeling မျိုးလိုချင်တော့သူ့ speaker ကိုကျွန်တော်အမမကံပြောရင်ရွေးချယ်လို့မကောင်းဘူးပေါ့ကျွန်တော်တို့ပုံမှန် average user တယောက်ရဲ့ average အသုံးနဲ့ဆိုရင်တော့သူ့ speaker ဘိုင်းကိုဘာမှဆိုးရကတက်မိမှာတော့မဟုတ်ဘူးတခုပဲခုနလိုပေါ့ Dolby Atmos တွေတော့ဝင်ပြီး on ထားမယ်ကျွန်တော်အတွေ့အကြုံပြောရမစင်သူ့ကိုကျွန်တော် YouTube ကနေတခြင်း video တွေနားထောင်တယ် now video လေးပေါ့လေဖွင့်ကြည့်တဲ့အခါမှာသူ့ speaker ဘိုင်းကတကယ်ပေါ့လေဟို annoying ဖြစ်အောင်တော့တအားကြီးမဆိုးတော့ဘူးအဲခုနလိုကျွန်တော်ပြောလို့ရုပ်ရှင်တွေကြည့်ရဗောလုံးပွဲပါညာလို့အတန် noise များတဲ့အနေထားဆိုရင်တော့နည်းနည်းလေးလိုလိုဖြစ်တယ်ဒါတော့ပါပဲကျွန်တော်မထင်မှတ်ထားခဲ့တာဒီကောက်မှာအတန်အကျယ်ကြီးကျွန်တော် volume app ဖွင့်လိုက်မယ်ဆိုရင်တော့အတန်ကြီးကစူးစူးဝါးနဲ့ဟိုလိုဝါးထွက်မတော့ဘူးပြောချင်တာအစ်မအတန်တော့ငြင်းငြင်းလေးနဲ့ stable ဖြစ်တယ်တကယ်လို့မိစတာစိတ်ပိုင်းဒီကောက်ကို volume အကျယ်ကြီးဖွင့်ပြီး party down လုပ်လို့ရတယ်အဲ့လိုမျိုးဘယ်လိုပြောရမလဲလက်ခံလို့ရတဲ့ speaker quality ပေါ့လေ average အနေထားမှာပေါ့ပြီးတော့သူ့ရဲ့ remote မှာ Google system ပါတယ်ပါတော်မှ shortcut key လေးပါပါတာပါဒါကဗျာကျွန်တော်တို့တခုရှာခြင်းတက်ကစာရိုက်စာမလို့အတန်နဲ့ပြောလိုက်အောင်ပဲအမြဲတော့ accurate မဖြစ်ဘူးဗျာဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အလုပ်ဖြစ်တယ်Android TV မှာအဲ့ဒီဘောက်တော့ကျွန်တော်စဉ်းစားရမှာပေါ့လေကိုက keyword ရှာတဲ့ keyword တိုင်းတစ်လုံးချင်းလိုက်ရိုက်နေရအဲ့ဒုက္ခတကယ်မသိဘူးအဲ့တော့ကျွန်တော်ကဘာဖြစ်ဖြစ်ဒီကောက်မှာဒီ Google Assistant ပါပါပြီးတော့ Brummo မှာနေတန်းသုံးလို့ရတဲ့အနေအထားကိုကျွန်တော်တော့သဘောကျတယ်ဗျပြီးတော့ဒီကောက်လေးမှာ external sound box တွေ keyboard တွေကောင်းကောင်းတွဲသုံးလို့ကောင်းမဲ့ Bluetooth 5.0 ပါတယ်ကျွန်တော်တို့ဂျိုးတွေပိုင်းနဲ့အလုပ်ရှုပ်နေတော့ဘူးပေါ့ဗျာပြီးတော့အရေးကြီးတာကသူ့မှာ panel ပေါင်းပြီး official warranty 2 year ပါတယ် after sales service ဘိုင်းတွေဆိုရင်ကျွန်တော်တို့ Target Official Service Center တာဝန်ယူပြုပေးရတယ်လို့ကျွန်တော်သိရတယ်ပေါ့လေဒါကကျွန်တော်မိတ်ဆွေရဲ့အနေနဲ့အရေးကြီးမယ်တဲ့လို့ကျွန်တော် Sales ကတာဝန်ရှိသူတွေကိုမေးလိုက်တာပါဘာကြောင့်ဆိုဒီဈေးတန်းမှာပေါ့လေတချို့ PIN လုံးနေဆိုလို့ရှိရင် Space ရတန်တယ်အဲ့တော့မိတ်ဆွေအနေနဲ့ဝယ်ခြင်းတယ်ဒါပေမဲ့ပေါ့လေ Randy ဘိုင်းတွေမှာကျွန်တော်တို့က Risk ယူပြီးဝယ်နေရတဲ့အပိုင်းကြီးရှိတယ်အဲ့လိုတပေါက်တွေမှာတော့ကျွန်တော်တို့ဒီ Sales TV ကပို့ပြီးတော့မိုက်သွားတယ်ပေါ့ဗျာကျွန်တော်အားကြောင့် highlight လုပ်ပေးတာပါပြီးတော့သူ့မှာ Digital Freeline T2 ရော satellite line ရဲ့အတွက် S2O တခါလေးပြင်ပါပြီးသားဘယ်လိုပြောရမလဲတချို့မသိသေးရကျွန်တော်မိတ်ဆွေဆိုနားလည်လို့အောင်ပြောရမယ်ဆိုရင်ကျွန်တော်တို့ free to air line တွေအကုန်လုံးကို antenna ထုတ်ပြီးတန်းချလို့ရတယ်ဗျာဂျားခံ set up box တွေပါတက်နေကြမလို့တော့ဘူးကျွန်တော်တို့ဈေးချင်းတူတူတဲ့တချို့တွေ T2 ပြင်မပါတဲ့အတွက်နောက်မှကျွန်တော်တို့မြန်မာဝင် 2,000 လောက်ထပ်အကုန်ခံပြီးတော့လိုတဲ့ box တွေထပ်ဝယ်တက်သုံးရမျိုးဒီကောက်မှမရှိတော့ဘူးဗျာကျွန်တော်တို့တခါလေးတန်းသုံးရုံပဲအခုကြည့်နေကြတယ်ကျွန်တော်မိတ်ဆွေအနေနဲ့ကျွန်တော်ဒီ TV နဲ့ပတ်သက်ပြီးကောင်းကွက်တွေပဲပို့ပြီးတော့အသားပဲပြောနေလို့ခံစားမိလိမ့်မယ်ဟုတ်တော့လေဟုတ်ပါတယ်ဒီကောက်မှာကျွန်တော် waypoint ဆိုလို့များများစပြောစရာမရှိတာပါတကယ်ကလေ
ဒီဈေးတွေဝန်းကျင်တီဗီတစ်လုံးအနေနဲ့သူ့ရဲ့ weak point တွေရှိတော့ရှိတယ်။ဒါပေမဲ့ကျွန်တော်တို့လက်ခံပေးလို့ရတယ်ပေါ့လေ။ပြီးတော့သူ့မှာပါတဲ့ Conquest Specification လေးတွေနဲ့ဒီဈေးနဲ့ဆိုတာကသူ့ရဲ့ sweet spot တစ်ခုလိုမျိုးဖြစ်နေလို့ပါ။ပြောရမယ်ဆိုရင်များကျွန်တော်တို့ဈေးရလဲဒါကြီးမြောက်နေရမျိုးမဟုတ်ဘူး။အဲ့တော့ဒါကလို့မိတ်ဆွေအနေနဲ့တန်ဖိုးသွင်း TV တစ်လုံးဝယ်မယ်ဆိုရင်ဒီ TV လေးကကျွန်တော်တို့ထည့်စင်စားရမယ်ဒီ Lemma 50 Android TV လေးပေါ့အဲ Android TV OS နဲ့လာတဲ့ကောင်လေးလို့ပြောရမယ်ဒါပြင်ခုလာမဲ့ September 16ရက်နေ့မှာစနေနေ့နဲ့ပွဲလေးတစ်ခုလုပ်ဖို့ရှိရပေါ့အာသူတို့စနေ Facebook page မှာည7နာရီ online launch နဲ့ live sale တဘောမျိုးလေးသူတို့လုပ်သွားမှာဖြစ်တယ်အဲဒီ Lemma 50 Android TV ကိုပေါ့လေကျွန်တော်တို့40% discount နဲ့ရမယ်အနည်းဆုံးကျွန်တော်တို့နှစ်သိန်းလောက်ဈေးတက်တာပါအောင်ပဲဗျာအဲ့တော့မမေ့ပါနဲ့ကျွန်တော်တို့ September 16ရက်နေ့ည7နာရီကစပြီးတော့ကျွန်တော်တို့ Facebook page ပေါ့လေသူရဲ့ဒီ Sinus Facebook page မှာကျွန်တော်တို့စိတ်ဝင်စားရင်တွားရောက်ပြီးတော့ဝယ်လို့ရပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီ Lemma 50 TV လေးနဲ့ပတ်သက်ပြီး review လုပ်ပေးတာတော့ဒီလောက်ပါပဲအခုချိန်ကြီးမိတ်ဆွေရောဘယ်လိုထင်လဲကိုယ့်ရဲ့အထင်မြင်ယူဆချက်တွေကိုအောက်က comment မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်အာကျွန်တော်လည်းအမြင်မတူတာရှိလို့ရှင်လဲအတူတူကျွန်တော်တို့ဆွေးနွေးလို့ရပါတယ်အာ free free ပေါ့လေโอเคจีบเรียนหนูเดียวจริงๆเลยขอบคุณทุกท่านมากเลยครับเราก็พ้นจอดทุกเพจไปแล้วรอบวิดีโอนี้มาเปลี่ยนส่งยอดออกมา